သတင်းပိတ်သက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ channel ချင်းဆက်သတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းများကိုကြည့်ရှုရမှာ VPN နဲ့ပြင်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြေစပ်ဖွဲ့သားများမှာချဲ့သောသတင်းပိတ်သက်ပြည်သူများအားအသိပေးမြစ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့ဖြူမျိုးနယ်ရှိစစ်တပ်စခန်းနဲ့လဲရင်စုရွာတွင်ဝင်ရောက်နေသောစစ်သားများကို drone ဖြင့်ပုံကျဲတိုက်ခိုက်မှုစစ်တပ်ဘက်မှ12ဦးသေဆုံးကြောင်းသတင်းနဲ့ကံပက်လက်မျိုးရှိစစ်တပ်တပ်ဆွဲထားတဲ့နေရာ၄ခုကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်မှုစစ်တပ်ဘက်မှ2ဦးသေဆုံးကြောင်းသတင်းနဲ့ရေဦးရှိရွှေကြည်မင်းစစ်စေးရေးကိန်းမှာတွဲရိုးဖြင့်သေဆုံးသွားတဲ့တက်ချက်ကြီးရဲ့နာရေးရက်လေကို drone ဖြင့်ပုံကျဲပြီး rocket နဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသတင်းရဲ့ဖျားပုံမှဆက်ရနာရှင်စန့်ကျင်တဲ့လူငယ်9ဦးကိုတေတံမတိမချင်းကျိုးကွင်းစွတ်တက်ပြစ်တံနဲ့နှစ်ရှည်ထောင်တံများချမှတ်ခဲ့ကြောင်းသတင်းများနဲ့တူနေပြည်တော်ဝိုင်းခံရဖို့ချိန်တိတ်မကြံတော့ကြောင်းတော်လန်စာရေးဆရာရဲ့ရေးသားထားမှုနဲ့သွေးချင်းတို့လာပြီးပြင်းစင်စို့ပါပီကန္နာဆိုတဲ့ဂျူလီပေါင်သတင်းစင်ရဲ့ပြောင်မြောက်လာတဲ့ရေးသားဖော်ပြထားမှုနဲ့မပန့်ဆက်လို့ရဲ့ပြောဆိုထားမှုကိုတင်ဆက်ပေးပါမယ်ပထမအဆုံးသတင်းနေပြင်ဘိုးတိုင်းဖြူးမြို့နယ်အုတ်ဖြတ်တရားရှိချမ်းပတ်စစ်တပ်စခန်းနဲ့လဲရင်စုရွာတွင်ဝင်ရောက်နေသောစစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှစစ်သား12ဦးသေဆုံးခဲ့ကြောင်းတောင်ပိုင်းတိုင်းထိုးကွန်မန်ဒိုတပ်ရဲမှတာဝန်ရှိသူတဦးကရန်ကုန်ခေတ်သတင်းဌာနကိုပြောကြားပါရယ်အော်တိုဘာလ19ရက်နေ့ကဖြူးမြို့နယ်လဲရင်စုကျေးရွာတွင်ကိုအင်အား40ခန့်ဖြင့်ဝင်ရောက်လာတဲ့အကြမ်းဖက်စစ်သားများကိုမွန်လွဲ 2:35 မိနစ်မှာတစ်ချိန်နဲ့ညနေ 9:00 ခန့်မှာတစ်ချိန်ဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား4ဦးသေဆုံးပြီးတော့အများပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်အလားတူပဲအော်တိုဘာလ20ရက်နေ့ည8:00ခွဲခန့်ကဖြူးမြို့နယ်အုတ်ဖြတ်တရာဘေးရှိအကြမ်းဖက်စစ်တပ်စခန်းအားဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား9ဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်လဲရင်စုမှတပ်ဆွဲထားတာတော့မဟုတ်ပါဘူးလှုပ်ရှားစစ်ကြောင်းပဲတရင်ရလို့သွားပြီးတော့တိုက်ခိုက်တဲ့သဘောပါတိုက်ခိုက်မှုတွေကတော့နေစဉ်နေပါရှိပါတယ်သို့တော့ရန်သူအသေးပြောက်တီမပြုတ်နိုင်တဲ့ဟာတွေကြတော့စာမျက်နှာမှာမတင်နိုင်ဘူးပေါ့တချို့သောတိုက်ပွဲတွေကတော့ဆက်ဆက်လုပ်ငန်းစဉ်တွေရှိတဲ့အတွက်မတင်တာတွေလည်းများပါတယ်လို့တောင်ပိုင်းတိုင်းထူးကွန်မန်ဒိုတပ်ရဲမှတာဝန်ရှိသူတို့ကရန်ကုန်ခေတ်သတင်းဌာနကိုပြောပါတယ်အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းစစ်ဒေသခွဲနဲ့အထူးစစ်စင်ရေးတပ်ရင်းအထူးကွန်မန်ဒိုတပ်ရင်းရုံးမစစ်ကြောင်းနှစ်နဲ့ပူးပေါင်းတပ်ဖွဲ့တို့မှတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအားလုံးအထိကိမရှိအောင်မြင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားချင်းပြည်နယ်ကံပက်လက်မြို့ရှိအကြမ်းဖက်စစ်တပ်တပ်ဆွဲထားသောနေရာ၄ခုကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှ2ဦးသေဆုံးခဲ့ကြောင်း CDF ကံပက်လက်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။အော်တိုဘားလ20ရက်နေ့မနက်6:00ခန့်ကစတင်ကနေ့လယ်7:00ထိအကြမ်းဖက်စစ်တပ်တပ်ဆွဲထားသောအထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးအာထကကြောင်းရန်အောင်စီတီနဲ့မြို့နယ်ပညာရေးမှူးရုံးတို့ကို CDF ကံပက်လက်တပ်ဖွဲ့ကစစ်ကြောင်း5ကြောင်းခွဲကတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုတွင်အကြမ်းဖက်စစ်တပ်ဘက်မှ2ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများပြားက CDF ကံပက်လက်တပ်ဖွဲ့မှရဲဘော်များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ပြည်သူများနေဖြင့်ကံပက်လက်မြို့ရင်း၌စစ်ရေးတင်းမာနေ၍အချိန်မရွေးတိုက်ပွဲများဖြစ်ပွားနိုင်သောကြောင့်စစ်တပ်စခန်းနှင့်နီးတဲ့နေရာများမှာနေထိုင်ခြင်းမပြုကြရန်CDF ကံပက်လက်တပ်ဖွဲ့ကအတိပေးထုတ်ပြန်ထားပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားစကိုင်းတိုင်းရေဦးမြို့နောက်ဖက်ထွက်ရှိအကြမ်းဖက်စစ်တပ်ရဲ့ရွှေကြည်မင်းစစ်စေးရေးကိန်းမှာသွေးရိုးဖြင့်တည်ဆုံသွားခဲ့တယ်။တက်ကြက်ကြီးရဲ့နာရေးရဲလေကိုဒရုန်းနဲ့ရော့ကတ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းရွှေဘိုခရိုင်တရင်ဆက်လေးရေဦး PDF တပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သတင်းဌာနကိုပြောပါတယ်။ယနေ့အော်တိုဘားလ21ရက်မနက်8:40မိနစ်ခန့်ကရေဦးမြို့နောက်ဖက်ထွက်ရှိရွှေကြည်မင်းစစ်စေးရေးကိန်း၌တာဝန်ကျပြီးတွဲရိုးဖြင့်တည်ဆုံသွားတဲ့တက်ကြက်ကြီးတဦးရဲ့ရဲလက်စွန်းတို့ပြုတ်လုံနေလင်မောင်းတို့မဲ့လေရင်ငယ်ဖြင့်ဘုံဒီလေလုံး SPB 40B rocket နှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာပြင်းမှတ်ကိုထိရောက်စွာပြစ်ခတ်နိုင်ခဲ့ပြီးထိခိုက်တည်ဆုံမှုများရှိကရဲလက်စွန်းတို့ပွဲလည်းပျက်စီးသွားကြောင်းသိရပါတယ်တက်ကြက်ကြီးကအဲ့ဒီဂိမ်းမှာတာဝန်ချရင်းနဲ့အဲ့ဒီဂိမ်းမှာပဲတည်ထားပြကျွန်တော်တို့ drone နဲ့ဘုံဒီလေလုံးချတယ် rocket နဲ့နှလုံးပြစ်တယ်အဲ့ဒီလိုတိုက်ခိုက်ခဲ့တော့ထိခိုက်မှုအခြေအနေတော့မသိရသေးဘူးပြရဲလက်ပွဲပြတ်သွားပြီးတော့ကားနဲ့မျိုးတဲ့ပြန်ဝင်ပြေးသွားကြတယ်လို့သတင်းရတယ်။ပြင်းမဲ့ကိုတော့ထိခဲ့ပါတယ်။ဂိန်းသားရောကက်လျက်ရောရှေးမာရောကွက်တီရောကြားရောက်ပေါက်ကွဲခဲ့တော့သူတို့ကတိုက်ပေါ်မှာနာရေးရက်လက်လုံးနေတာဆိုတော့တိုက်ပေါ်ကနေပြေးစင်းလာတာတွေလည်းမြင်ရတယ်။စစ်ခွေးတွေဘက်က60မမလက်နက်ကြီးပြောင်းရှေ3လုံးနဲ့ပြန်ပစ်တယ်။လက်နက်ငယ်တွေနဲ့ပြန်ပစ်တာတွေလည်းရှိတယ်လို့ရှေဘိုခရိုင်တရင်ဆက်လေးရေဦး PDF တပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သတင်းဌာနကိုပြောကြားပါတယ်။အလားတူပဲယနေ့အော်တိုဘားလ21ရက်နေ့ညနေ 4:05 မိနစ်ခန့်မှာအဆိုပါရွှေကြည်မင်းစစ်စေးရေးဂိတ်ကို rocket နှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရောအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိနိုင်တော့လေအရေးအတွက်ကိုတော့အတိအကျမသိရသေးကြောင်းအဆိုပါတိုက်ခိုက်မှုများကို
ရှုဘခရိုင်အမှတ်14တပ်ရဲမှတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအား AR တိုင်းဖျားပုံမျိုးနယ်မှာ Black Dragon Force ဖျားပုံနဂနက်တပ်ဖွဲ့ဝင်များလို့စစ်ကောင်စီကစွပ်စွဲကဖမ်းဆီးခံထားရတဲ့အမျိုးသမီးတို့ပါဝင်တဲ့လူငယ်15ဦးကိုတေတံမတိမချင်းကြိုးကွင်းစွတ်တပ်ပြစ်တံနဲ့နှိရှေထောင်တံများခရိုင်တရားသူကြီးဒေါ်သူစာအေးကချမှတ်လိုက်ကြောင်းသိရပါတယ်။ယမန်နဲ့ဖျားပုံမျိုးမှာ Black Dragon Force ဖျားပုံနဂနက်တပ်ဖွဲ့ဝင်များလို့စွပ်စွဲကဖမ်းဆီးခံထားရတဲ့အမျိုးသမီးတို့ပါဝင်တဲ့15ဦးဖွဲ့မှလူငယ်9ဦးကိုယမန်နဲ့အော်တိုဘားလ20ရက်နေ့မှာဖျားပုံထောင်ထူးတရားရုံးကနေရာဇသက်ကြီးပုံမှ300နှစ်ရောက်အမှုနှမှုတွေခရိုင်တရားသူကြီးဒေါ်သူစာအေးကတိမ်မိတ်နှစ်ကြိမ်တစ်ခါအမိန့်ချခဲ့ကြောင်းသိရပါတယ်။တေတံနှစ်ကြိမ်တစ်ခါချမှတ်ခံရသူများမှာကိုဆန့်လင်းဆန်ကိုထွန်းထွန်းဦးကိုတူရာပြိုကိုကျော်ဆန့်ဦးမောင်ကိုကိုအောင်ကိုအောင်မိုးမြင့်နဲ့ကိုဝနာထွန်းတို့ဖြစ်ပြီးရာဇသက်ကြီးပုံမှ300နှစ်ရောက်မတိမချင်းကျိုးကွင်းစော့တေတံနှစ်ကြိမ်ချမှတ်ခြင်းဖြစ်ကြောင်းသိရပါတယ်။ထို့ပြင်တေတံချမှတ်ခံရတဲ့ကိုဆန့်လင်းဆန်ကိုထွန်းထွန်းဦးကိုတူရာပြိုကိုကျော်ဆန့်ဦးမောင်ကိုကိုအောင်ကိုအောင်မိုးမြင့်ကိုဝနာထွန်းတို့ကိုအကြပတ်ဥပဒေပုံမှ50 52တို့ဖြင့်ဆွဲဆိုခဲ့သောအမှုများတွင်ထောင်ဒဏ်35နှစ်စီချမှတ်ခဲ့ကြောင်းအလားတူအမှုတွဲများဖြစ်ကြတဲ့ကိုဝင်းထေကိုဟင်းသူလွင်ကိုအောင်မြင့်သူကိုကျော်စောဦးတို့ကိုလည်းထောင်ဒဏ်35နှစ်စီ၎င်းထမ်းမှန်၍ကိုဆန်းလင်းဆန်ကိုတူရာပြိုကိုထွန်းထွန်းဦးကိုကျော်ဆန်းဦးမောင်ကိုကိုအောင်ကိုအောင်မျိုးမြင့်ကိုဝနာထွန်းကိုဝင်းထေကိုဟင်းသူလွင်ကိုကျော်စောဦးတို့ကိုဦးအားအကြမ်းဖက်ဥပဒေနဲ့ပဲထောင်ဒဏ်25နှစ်ကိုအတိအထက်မှန်ချခဲ့ကြောင်းသိရပါတယ်။ထို့ကြောင့်တေတံကျိုးမိန်နဲ့ထောင်တန်းအနည်း20ကျော်၊နှစ်30ကျော်ချခံရသူ9ဦးမှာကိုတူရာဖြိုး၊ကိုအေးမင်းသူ၊ကိုထွန်းဦး၊ကိုကျော်ဆန်းဦး၊ကိုဆန်းလင်းဆန်နဲ့ကိုဝနာထွန်းတို့ဖြစ်ပြီးပတိန်ချင်းထောင်သို့ပို့ဆောင်လိုက်ကြောင်းသိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လိုမှာလည်းဒလန်ဝရီလို့တောင်နာမည်တွင်တဲ့အေယာဝရီတိုင်းရဲ့ဖျားပုံမှာလူငယ်တွေကိုဖမ်း၊ဇရားတွေဆွဲ၊မြားတွေဟိုထိုးဒီထိုးလုပ်ပြီးတော့လူငယ်15ယောက်ကိုတေတံကြီးနှစ်ကြိမ်ချတဲ့တွင်ဖမ်းမိကြရဲ့လားမတရားမှုဟာကိုယ်အိမ်ဦးခံတက်မထိုင်သေးရတော့နေတာနေကြတာပေါ့လေဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။အဲဒီနောက်နေပြည်တော်ကိုဝိုင်းခံရဖို့ချိန်တိတ်မကြံတော့ကြောင်းတော်လန်စာရေးဆရာမခုလိုရေးသားဖော်ပြထားပါတယ်။လက်နက်ကင်တော်လန်ရေးကြာမြင့်လာတာနဲ့မြ၊ဆေးရနာရှင်ဆုံးသက်တိုက်ပွဲတွေတာဆူနေကြပြီဖြစ်ပါတယ်။ရန်ကုန်မန္တလေးကလွှဲရင်ကြံတဲ့နေရာဒေသတွေတိုက်ပွဲကြီးငယ်နေစဉ်ဖြစ်နေကြတာပါပဲ။အားလုံးကထင်ထားသလိုရန်ကုန်တက်သိရင်ပြီးပြီဆိုတာထက်အားလုံးရဲ့ခြေလန်းတွေဟာနေပြည်တော်စီတို့ဖြစ်လာပါပြီ။မြန်မာနိုင်ငံတခွင်စစ်ဖြစ်တဲ့ဒေသတွေကိုဖယ်ပေးကြည့်မယ်ဆိုရင်ပဲခူးကရင်နေနဲ့ရှမ်းတောင်ဒေသကတိုက်ပွဲခြေလန်းတွေဟာနေပြည်တော်ကိုဥတီလာနေပါတယ်။ဒါပြင်မကြခင်မှာပဲမန္တလေးကိုပြည်တော်ဝင်ဖို့အတွက်ပြင်ဆင်နေကြတာကိုလည်းတွေ့ရပါတယ်။ဆိုရပါလင်နေပြည်တော်ကိုပတ်ချလဲဝိုင်းထားတဲ့ရဲဒေသတွေမှာ PDF တွေကဝင်ရောက်နေရယူစစ်မျက်နှာပြင်အထိဖန်တီးထားနိုင်ပြီဖြစ်ပါတယ်။ပြောရမယ်ဆိုရင်တက်ပြန့်ထားတာပဲဖြစ်ပါတယ်။အခြားတစ်ဖက်မှာတော့မကွေးတိုင်းရှိနေပြီးတော့မကွေးတိုင်းဟာနေပြည်တော်ကိုဝင်နိုင်မဲ့ဝင်ပေါင်းတစ်ခုဖြစ်တယ်လို့စစ်ကောင်စီရဲ့ခံတပ်ထွက်ပေါက်တစ်ခုလည်းဖြစ်လာနိုင်ပါတယ်။မကွေးတိုင်းလုံးအနေနဲ့မြို့နယ်၃မြို့နယ်မှာတော့စစ်မဖြစ်ပွားရသေးတာဖြစ်ပြီးတော့ကြံမြို့နယ်တွေမှာတော့တိုက်ပွဲကြီးငယ်ပေါ်ဆောင်တာတွေတွေ့ရမှာပါ။ပြီးခဲ့တဲ့စက်တင်ဘာလထဲမှာပဲပခောက်ကူမြို့နယ်ကံမကိုတိမ့်နိုင်ဖို့ကာကွယ်ရေးဖွဲ့တွေစ조사ခဲ့သေးတာပါ။ဒီလပိုင်းတွေတွင်မှာစစ်ကောင်စီဘက်ကပြင်ဆင်လာတာတွေရှိပါတယ်။စေအေရီယာနဲ့ဝေးတဲ့မကွေးတိုင်းကမြို့နယ်တွေစေအေရီယာဆက်ကမြို့နယ်တွေမှာပြူစောတိတွေတိုးချက်ဖွဲ့စည်းပြီးတော့လက်နက်တပ်စင်တော့စစ်တင်နံပေးတာတွေပြုလုပ်လာပါတယ်ဒီထဲကပြူစောတိတွေကိုစစ်ယူနီဖောင်ပြောင်းဝယ်စေပြီးတော့ပခောက်ကူခရိုင်ဂံကောခရိုင်တွေဘက်ကိုစေလွှတ်နေပါတယ်ပြောရမယ်ဆိုရင်ပခောက်ကူခရိုင်နဲ့ဂံကောခရိုင်ဟာချင်းပြည်နယ်စကိုင်းတိုင်းစားတာတွေနဲ့ထိစပ်နေတာပါပေါ့မြိုင်ရေစကြိုးနဲ့မြောင်ပလဲချောင်းဦးမြင်းချံစားတဲ့နေရာတွေဟာထိစပ်နေတယ်လို့လန်နကိုင်တော်လန်ရေးကလည်းအင်မတန်အားကောင်းလာတာတွေ့ရပါတယ်။ဒီဒေသတွေကိုစစ်ကောင်စီကဩဂတ်စ်လထဲမှာရိခါနဲ့လူဝင်အားဖြည့်တင်းတာတွေလုပ်နေပါတယ်။ဒါပြင်အရာရှိနဲ့တရေမိုးတွေကိုလည်းအပြောင်းလဲလုပ်နေပါတယ်။ဂန်ကောကစော်တီလင်းစားတဲ့မျိုးတွေမှာလည်းအလားတူပါပဲ။ဒါပြင်ပခုတ်ကူတမတရားတဲ့ပလဲမျိုးနဲ့စားတဲ့နေရာတွေကရင်နန်းတွေဟာလည်းဂန်ကောခရိုင်ဘက်ဦးတီလှူရှားလာတာတွေ့ရပါတယ်။ပြည်သူတွေစီကချောဆွဲထားတဲ့ရင်တွေတုံးပြုတ်ပြီးစစ်လက်နက်နဲ့ရိခါတွေတဲဆောင်ကစစ်တပ်ထိုင်းစကန်းနေဘက်ကိုရိခါပို့ဖို့ကြံစီနေတာတွေ့ရပါတယ်။ပခောက်ကူတပ်မတရားတက်ကနေစက်တင်ဘာလ30ရက်နေ့မှာစားထွက်လာတာဖြစ်ပေမဲ့လက်ရှိချိန်ထိပေါင်းမြို့နယ်ရာကြီးပင်ရွာကိုသာရောက်ရှိနေပါသေးတယ်။တနေ့တာခီးတောင်မရှိတဲ့ဒီလန်းကို12ရက်ကြာတဲ့အထိဖျက်တမ်းရပြီးတော့တိုက်ခိုက်ခံရလို့လဲ10ဦးထပ်မနဲ့တေဆုံးထားပါသေးတယ်။မကွေးတိုင်းနယ်စပ်စီးမင်းနေဘက်ကိုစစ်ကောင်စီကကာယံဖို့ပြုလုပ်လာသလားလို့မေးခွန်းထုတ်ဖွယ်ရှိပါတယ်။
ချင်းပြည်နယ်ကံပတ်လက်မှာဆိုရင်လေမြို့ဝင်ဆိုင်းဘုတ်တွေမှာ CDF လမ်းကိုလွှင့်ထူထားတာတွေ့ရမှာပါ။စကိုင်းပလဲမှာဆိုလေနေစဉ်တိုက်ပွဲတွေဖြစ်ပွားနေတာပါ။ဒီတိုက်ပွဲတွေရဲ့အချိန်ဟာမြန်မာလာနိုင်တယ်လို့စစ်ကောင်စီတပ်စခန်းတွေကိုဝင်ရောက်စီးနင်းတိုက်ခိုက်တာတွေလည်းဇက်တိုက်ဖြစ်ပေါ်ခဲ့ပါတယ်။စစ်ကောင်စီရဲ့တောက်တိုင်ပြူစောတိကြေးရွာတွေကိုလည်းပိတ်ဆို့ထားတာဖြစ်တဲ့အတွက်ဒီလိုချင်းနေမျိုးကိုစစ်ကောင်စီကပြောင်းပြန်လှန်ဖို့ပြင်ဆင်နေတာဖြစ်နိုင်ပါတယ်။ပြောချင်တာကတော့ပိတ်ဆို့ထားတဲ့ပြူစောတိတွေကိုရိတ်ခါနဲ့လက်နက်ပုတ်ပြီးကာဝေးရေးဖွဲ့တွေကိုလှုပ်ရှုပ်အောင်ပြင်ဆင်နေတယ်လို့ယူဆပါတယ်။ဒီလိုလှုပ်လိုက်တာတိုင်းချင်းဆက်တိုင်းနယ်ပြည်နယ်ဆက်တော်လန်ရေးဖွဲ့တွေမပူးပေါင်းနိုင်အောင်အဟံတားတစ်ခုဖြစ်စေမယ်လို့လည်းစစ်ကောင်စီကယုံကြည်နေတဲ့ပုံမှာစစ်ကောင်စီကဒီဒေသတွေကိုစေအုပ်ချုပ်ရေးကြီးညာထားတာဟာဖေဖော်ဝါရီလကတည်းကဖြစ်ပါတယ်။ပြောရမယ်ဆိုရင်၎င်းတို့အုပ်ချုပ်ရေးရန်နေရာမထိုးထောင်နိုင်တော့တဲ့မြို့နယ်တွေဖြစ်သတ်မှတ်ထားတာပါ။ဒီမြို့နယ်တွေမှာစစ်ကောင်စီရဲ့ဂိတ်စခန်းတွေအထိုင်စခန်းတွေရှိပါတယ်။ဒါပေမဲ့အချိန်ကန့်သတ်နဲ့ဖွင့်နေရပြီးတော့လာမယ့်အန်ရည်ကိုလည်းကြောက်နေကြရပါတယ်။အထိုင်စကန်းနေတဲ့မှာဆိုရိတ်ခါတောင်အပြင်ထွက်မဝဲနိုင်အောင်ပိတ်ဆို့ထားခြင်းခံရတာပါ။ဒီတော့လာမယ့်ပွင့်လင်းရာသီဟာတော်လန်ရေးရဲ့ရွေးတစ်ခုကိုဦးတည်နိုင်မယ်လို့ပြည်သူတွေကလည်းယုံကြည်ထားကြပါတယ်။ကာကွယ်ရေးဝန်ကြီးကိုယ်တိုင်ကလည်းနှစ်ကုံရင်ဖြေထူးမယ်လို့ပြောထားတာကြောင့်ပွင့်လင်းရာသီမှာတိုက်ပွဲကြီးတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်မလို့တိုင်းချင်းဆက်ပြည်နယ်နဲ့တိုင်းဆက်ထားတဲ့အဆက်တွေမှာစစ်တပ်ကခြံစည်းရိုးကာဖို့ပြင်ဆင်နေတာဖြစ်နိုင်ပါတယ်။သိကြတာကတော့အဲ့ဒီခြံစည်းရိုးဟာမကခင်ကလေးကပြက်နေပြီဆိုတာမြင်တွေ့ရပါပြီဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးသွေးချင်းတို့လာပြီးပြေးစင်းစို့ပါပီကန္နာဆိုတဲ့ဂျူလီပောင်သတင်းစင်ရဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်။ဒီအပိုင်းကီယာကအပီချတဲ့စကန်းသိန်းတိုက်ပွဲတွေကိုဇက်ချောင်းပြန်ရတော့ဖြစ်ပုံကကလိုတယ်။မဘခတိုင်းမှုဆိုတဲ့နွားကတနိုင်းမှာရွှေမော်တွေပရင်မော်တွေရှိလို့ကြီးမပဖို့ကို့လူဆိုလို့မိမရဲ့အမွေဆိုင်အိမ်အေးချောင်းနဲ့ထူပြီးထက်ကိုခွာလိုက်တယ်။အရင်နေရလွိုက်ကောကအနေအစားမချောင်ဘူးလေဓာကဆမှုကြီးမမမဆိုတဲ့ဟာလဲနာမပဲဘန်ကာတဲကကိုမထွက်ရဲခဲ့သေးချင်းနဲ့နွားကောက်ရိုးပုံပြောင်းဆိုတယ်လို့တူးတိုက်ပြောင်းလာတဲ့ကားကိုထီးချိုင်ပါကပါကတုတ်လိုက်တော့ဘဲတောင်မကြံဘူးမပါကမူးဆိုတဲ့ကောင်တုတ်ထပြီးတဲခိုင်းတဲ့ကြီးတွေကြောင့်မိသွားတာလေဒါကိုသူကမကျင်နဲ့တနိုင်းရောက်ပြီးတာနဲ့ရဲပါတာဆပါမကြံကောရွန်ခေါ်လိုက်တယ်ကီယာပီတက်အမြင့်ဖြတ်မဲ့ဖောတာပေါ့တပေါင်းမသားများကသူ့ကိုထီမမြင်လွိုက်ကောငပဲ့ကတနိုင်းလာပြီးခစ်လုံနေတယ်တော်စမ်းမှာမသုံးလုံးရလို့ကွဲရမှာတုံနေတယ်လေဖော်ချားမှန်သိအောင်တော့ပြာပုံရက်ပြာရမယ်မလားလက်ရွေးစင်ငါးချိတ်ကိုရှယ်ရွေးတယ်ပြီးတော့လွတ်လိုက်ပြီးနည်းမြေရှင်းလင်းခိုင်းတယ် all be မပြေပဲခံနိုင်မလားရေမှုတွေက 24/7 formula ကစ်လိုက်ခေါင်ကျူးလိုက်နေလေးရင်လက်တလို့ကြက်ခိုးဝတ်ထိုးကောင်တွေကိုတွားလေရောလက်ဟဲလှုပ်လိုက်တာကိုဘယ်ရမလဲခရုမှလည်းအဆန်နဲ့မာသုံးလုံးမှလည်းလရန်နဲ့ဆိုသလိုဒင်းတို့ရဲ့နောက်တန်းကမိမတွေကလေးတွေဥပိုင်ရှယ်ယာတွေအသက်အာမခံနေတဲ့အချက်ကင်လိုက်တော့အကုန်ပြန်ရောက်လာရောဒုံးပြအုံနောက်တွေကိုဂျင်းရတာလွယ်မလွယ်ကောဒါမဲ့အနားမှာဆက်ထားရင်နီကြောက်လာမဲ့ရှော့ချီတယ်ဒါနဲ့ပဲနောက်တန်းကိုပို့ပြီးကွာတားချထားလိုက်ရတယ်ဟိုကောင်တွေကလည်းချီးပုံဟမ်းမိတဲ့ခွေးတွေလားထောင်ထဲမှာပျော်နေလေနေနေအောင်တကောင်ချင်းထုတ်လျှော်ပြီးရှက်ကြောင်ကန့်လို့ report ထုတ်ပြအောင်မယ်။သူမပါခရောက်ပြီးမှပဲသတင်းတွေကမကောင်းနန်းဆိုင်ရန်နားမှာသူတို့တက်တယ်ညံစခန်းတွေအကုန်ငတ်နေတဲ့။အိုက်ကောင်တွေကမိုးရင်းကြီးလိုက်စာကိုတိမ့်မယ်ဆိုပြီးတော့မောင်းသိန်းအေးလှုပ်လိုက်တဲ့ကောင်တွေရောင်စုံတပုံတက်တာတာဆိုတော့လူများချီးများတာပဲရှိတာပါ။အခုတော့လိုက်စာကိုထိုးဖို့ကြည်ရိတ်ခါစူးပုံဖို့မပြောနဲ့။ငတ်လို့မကငတ်နေလို့အဲဘုံအနေနဲ့ supply တွေချပေးနေရတယ်။မငတ်ခံနိုင်ရောလား။နေမြေထွက်မရှင်းရတော့စခန်းကုန်းပေါ်ကမစင်ပဲဖြဲကမျိုးစို့နေတာကိုအရင်ဘက်ကဆိုဆပ်ပလိုင်း12ထုပ်မှာ12ထုပ်ကိုဟိုဘက်ကရသွားသေးတယ်တနိုင်းနဲ့လိုက်စားဆိုတော့12ချားစီဆိုပေမဲ့တိန်အေးကဘူးမတိကိုမတိကောင်တနိုင်းမှာရေခဲနေတာပဲလိုက်စားကိုထုံးနှုတ်အင်အားပို့ဆိုမှစမ်းပါဟိုငပြေး90ရဲ့လားကတွေကိုတူပတ်နေတာတက်အင်အားကကလိန်သူ့ပဒက်မပါခမူလဲဂိနေတယ်လေနန်းဆိုင်ရန်နာကအခိုင်မာစခန်းသုံးကိုရှေ့စင်နောက်စင်ကြာသွားတယ်မုံကိုတည့်အပါဆိုရင်ကီယာကြိတ်တာဖို့မဘကမူကအောင်းနိုင်အောင်ခိုင်ရေခဲပါပါ400လို့လိန်ထားပြီးအခုလိုစကန်းတွေဒလဆက်ကြနေတော့ခုံလှုပ်နေပြီဒီငတိကတင်းအေးရဲ့တဲဆွဲမှုတော့မပြုတ်သေးတော့မနေ့ကမိနစ်40တွင်ပလုံသွားတယ်အောင်းကြစကန်းမှာတော့အစွမ်းနေပြလိုက်ကြတယ်ကီယာနဲ့ PDF တွေဒရုန်းပုံကျဲပြီးဝင်လုံးမအလုံးမကန်ပဲဖင်တုံးလုံးနဲ့စင်းပြေးလိုက်ကြတော့များမာရသွန်ပွဲလာပဲတယ်တင်းအေးတပည့်တွေတွင်တွင်ကျဲကျဲတုံးနေစင်နီးပြူဟာကတော့ပျက်စီးမမတ်နဲ့လူလွတ်အောင်ပြေးပြူဟာလက်နက်ကြီးဘာတစ်ခုမှမတဲဘဲနဲ့ကို
လက်ကြတာမှုံလို့အိုက်ပွဲမှာငါတို့ PDF တွေကြားတက်ထိုးပြီးတော့စခန်းသိမ်းပြတော့ကီယာကစီနီယာတွေတောင်းအော်ချရတဲ့ချစ်သားတို့ဖြုတ်ချက်ကျူးလီပောင်တရင်စဉ်သွေးချင်းတို့လာပြီးပြေးစင်းဆိုပါပီကန္နာဆိုပြီးရေးသားထားတာပဲဖြစ်ပါတယ်အဲဒီနောက်ငွေသိန်းတောင်းချီလိန်လဲသွားတယ် KLFV အမည်ရှိတဲ့ online game application မှာကြီးရွာမှာတောင်းသူလဲသမားများပြည်သူများအခြေခံလူရန်းစားများနဲ့တန်ခါများပါလိန်ခံလိုက်ရကြောင်းနဲ့ပတ်သက်ပြီးမတ်ပန်ဆဲလိုမှာလဲဖုံးဖုံးတို့ဘောပွဲလောင်းတဲ့ application မှာငွေလိန်ခံလိုက်ရတယ်ဆိုတဲ့သတင်းကြားတာနဲ့စိတ်မညစ်ပါနဲ့ကထိန်ချပြန်ရမှာပါလို့ဝင်အားပေးခဲ့လိုက်ပါတယ်ဒီလောက်ဆို motivation speaker ဖြစ်နိုင်ပြီလားဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းရေးဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ